အနောက်ပြန်ဆိုရင်ဒုရုကောင်းတော်တော်ဆန်းစုကြည်ရဲ့ပန်းတပိတ်ဒုရုကောင်းတော်တော်ဆန်းစုကြည်ရဲ့မွေးနေ့ပန်းတပိတ်တွေကိုမွေးနေ့အချို့ကဘာတဝန်းလုံးကျင်ပနေလျက်ရှိပါတယ်နေ့စီပန်းတွေရဲရဲနေမဲ့နေ့ဂျုံလ19ရက်တတတဲမှာလဲချင်းပြည်နယ်မတူမီမတူပီမတူပီကခမရ304ကိုချင်းညီနောင်တပ်ဖွဲ့များကထမှန်သိမ့်ပိုက်လိုက်ပြီးဟော်ဝီဇာတွေပါရရှိတယ်ဆိုတဲ့အကြောင်းကောင်းနော်ကြည်ညာထားပါလေစစ်တွေတောင်ကုတ်မောင်းတော့အစရှိတဲ့နေရာတွေပိတ်ဆို့တိုက်ခတ်ထိုးစစ်ဆင်နေပြီးတော့ဒီကနေ့မောင်းတော့မှာဆိုရင်နာခဂဂကောင်တွေအလံဖြူထောင်ကျင်တာကိုစစ်တပ်ကကောင်တွေကပေးမထောင်မဲ့အတင်းအကျပ်စစ်တပ်ခိုင်းရရှိပါတယ်လို့သိရှိရပါတယ်။ကဲနော်ခြေနေရလို့မောင်းတော့မှာရောက်နေတဲ့စကဆိုင်ရဲ့ရဲစစ်သားမိသားစုဝင်များဒီဗီဒီယိုကိုကြည့်မိခဲ့ရင်ရကံပြည်နယ်စစ်မျက်နှာမှာရောက်နေပြီးတော့မောင်တို့စစ်မျက်နှာကိုရောက်နေတဲ့ရဲသားစစ်သားမိသားစုဝင်များကြည့်မိခဲ့။အဓိကလောက်ငယ်တာအချက်စစ်တီတွေရဲ့မိသားစုဝင်တွေများကြည့်မိခဲ့။ခင်ဗျားတို့လင်သားမောင်မယ်တွေရဲ့အသက်တွေကိုအရာရှိဆိုတဲ့ကောင်တွေကမတည်တည်အောင်တတ်နေတယ်လို့သိထားပေးပါ။ကဲနော်။ဘာလို့ဒီစကားကိုပြောလဲဆိုတော့မောင်တော်စစ်မျက်နှာကိုအပြင်းအထန်ထိုးစစ်ဆင်ပိတ်ဆို့ထိုက်ခိုက်နေတဲ့အေအေရဲ့ထိုးစစ်ကိုမခံနိုင်တော့ဘူးဆိုတာကိုရိပ်မိလို့နေသားတော်ရဲတပ်ဖွဲ့ဝင်တွေရဲ့စစ်သားတွေရဲ့ကအောက်ခြေစစ်တီတွေရဲ့ကလက်နက်ချအညံ့ခံအလင်းဝင်တော့မယ်လို့အသက်မသိရည်ရည်အတွက်ဒါကိုစစ်တပ်ရဲ့ဗျူဟာမှုတို့တိုက်ရင်မှုဆိုတဲ့ကောင်ကြီးကခွင့်မပြုဘဲမင်းအောင်လိုက်မိသားစုအကျိုးစီးပွားအတွက်စစ်သားရဲသားတွေကိုအသေးခံဂိုင်းမယ်ဆိုတဲ့အမိန့်ထုတ်ပြပါတယ်လက်နက်ချအညံ့ခံမဲ့လက်နက်ချအလံဖြူထောင်ကြတော့မယ်လို့တွားရောက်အစီရင်ခံတဲ့လူတွေကိုပါးနေနားနေရိုက်ပြီးတော့ပြန်လုပ်ပါတယ်အဲ့တိုက်ဘီဝါဟုတ်တယ်ရင်းမှုဆိုတဲ့ကောင်ကြီးကမောင်းတော့မှာအဲ့တော့မောင်းတော့မှာတာဝန်ကျနေတဲ့မိသားစုဝင်တွေစစ်သားရဲသားတွေရဲ့မိသားစုဝင်တွေဖုန်းဆက်သတင်းပေးကြဖို့ဒီနေရာကနေကျွန်တော်တိုက်တွန်းလိုက်ပါမဟုတ်ရင်အသက်မမီပဲဖြစ်လိုက်မှာဆိုရှင်းပါတယ်နော်တတထဲမှာလေကရင်ပြည်နယ်စုတလိစစ်ကောင်စီတပ်စခန်းကိုကဲနယ်လီပူအောင်တပ်တွေတိုက်ခတ်သိမ့်ပိုက်နိုင်ခဲ့တယ်လို့တပတ်မှာသတင်းစောတစ်ခုကတပ်မဟာလေးကဗိုလ်နေတိုးဟာစကားဆာစီက380ယူပြီး PDF ကဲနယ်လီကဒီအလီအခြေဆက်နေရာတွေကိုလိုက်လံပြတ်တာတွေအတွက်ကြောင့်လက်ရှိအချိန်မှာတရင်လေးနေမိမှာKDL KNL PDF ပူပေါင်းတက်တွေကအပြင်းထန်ခုခံစစ်ပြင်ရပါတယ်။ကဲနော်တစ္ဆဖောက်ပါနော်။ဒီအခြေအနေတွေအပြင်ဒုတိယပိုင်းကိုဆက်ပြောချင်တာကထိကြိုက်တရင်ကြားကြပြီ။မထော်မနှမ်းနေတဲ့ပြဿနာတွေတက်ကြပြန်ပြီဗျို။တိုင်းသားအီယာကိုတက်ဖွဲ့တွေတိုင်းသားအီယာကိုဒီနဲ့တွဲဆက်နေတဲ့ PDF တွေLPDF တွေမြေပြင်တက်ခတ်ရေးရဲဘော်တွေကအသက်ဆုံးကြိုးပမ်းနေတော်ကြတနက်ကင်ဟန်ရေးပြပြီးတော့အခွန်ကောက်စားနေတဲ့ပါသုံးလုံးဆိုတဲ့ထီးချိုင်းကပကပပလပပါဖာတွေကပြည်သူနဲ့ရန်ဖြစ်နေပါရန်ဖြစ်တာမှအကြီးအကျယ်ရန်ဖြစ်တာပြည်သူယာနဲ့ခြေပြီးတော့တပိတ်မောက်ဆန္ဒပြမှုများပြုလုပ်နေပါတယ်ဘာအတွက်ကြောင့်တပိတ်မောက်တာလဲလူမဲ့တော်လို့မေးရရှိဒီဒီပိုင်းလေကွင်းတွေပေါ်ကလမ်းတွေဖြတ်ဖောက်မယ်ဆိုတဲ့အချက်စိုက်ပျိုးထားတဲ့အရေးမရိတ်သိမ်းရသေးဘူးပျိုးကျဲထားတဲ့လေကွက်တွေပေါ်ကမဖောက်ပါနဲ့ပြည်သူကအကန့်ကွက်တယ်။ပါသုံးလုံးကဖောက်မယ်။အဲ့အတွက်ပြည်သူကဆန္ဒပြတယ်။ဘာလဲ။စစ်အာဏာရှင်တွေတချို့တွေပဲလား။ပြည်သူပိုင်းတွေကိုအတင်းအဓမ္မသိမ်းယူရက်ကွက်တဲ့ခင်ညွန့်ဆောက်ချိုးပဲလား။ဟမ်ကဲနော်ပြောပြီပြည်သူပိုင်းလေယာမြေတွေကိုမျိုးသစ်တွေတီးပြည်သူပိုင်းလေယာမြေတွေဖြစ်တဲ့အတွင်းပဒံအပြင်ပဒံတွေကိုအဲရဆင်မပြောနော်ကုမ္ပဏီတွေကိုအင်ညာတွေချပေးလမ်းတွေဖောက်တရားတွေဆောက်
ပြည်သူဆန္ဒမပါတဲ့အလုပ်တွေကိုဒီအချိန်မှာမဖြစ်မနေလုပ်ရမယ်ဆိုရင်တော့ပြည်သူနဲ့အကြည့်အလဲညှိနှိုင်းပေါက်ဆက်ကြဖို့လိုပါတယ်အခုတော့ပြည်သူလူထုဝယ်ယူတက်ဆင်ပေးထားတဲ့လက်နက်တွေနဲ့ပြည်သူလူထုကိုပြန်ပြီးတော့ပြစ်ခတ်ချိန်ချောက်ဖန်ဆီးမှုတွေလုပ်နေကြပြီလားကျွန်တော်ဒါတော့ပြဿနာတော်တော်ကြီးပါတယ်နော်အဲ့တော့ဒါတော်လိုင်းကိုထိခိုက်မဲ့လုပ်ငန်းစဉ်ဖြစ်ပါတယ်နော်အဲ့တော့ဒါအားလုံးသိရယ်ဒီနွေဦးတော်လိုင်းကပြည်သူတွေနဲ့ပဲစခဲ့တာပေါ့နော်အဲ့တော့ပြည်သူတွေနဲ့စခဲ့တယ်အခုအချိန်ကြီးလည်းပြည်သူတွေထောက်ပံ့မှုနဲ့တောင်းနေတာပေါ့နော်ဒီကိစ္စကတော်တော်ကိုအချိန်နဲ့မကောင်းတဲ့အချိန်တွေမှာရှိပါတယ်နော်အဲ့တော့ဒီလိုမျိုးထွက်ပြောပြတဲ့ဆရာလူမြတ်ကျော်တို့တခြားလူတွေပေါ့နော်ကိုစီတို့မှာအများကြီးရှိပါတယ်နော်တို့အားလုံးပဲကျေးဇူးတင်တယ်ပေါ့နော်တို့ထုတ်ပြောပြခြင်းအပြင်ဒီထက်ကလူရပါပေါ့နော်အေးအေးယူသည်ယူလို့ရအောင်ပေါ့နော်တို့ပြောပြခြင်းဖြစ်ပါတယ်နော်ခီးတိုင်းကပါသုံးလုံးကိုဒီနေရာကပြောလိုက်ချင်တာကခမရတို့ဝတ်ထားတဲ့ uniform ခမရတို့ခြင်ထားတဲ့တနက်ခမရတို့စားနေတဲ့ထမင်းက NUG ကကျွေးနေတာမဟုတ်ဘူး NUG ကပြည်သူလူထုကိုအလှခံပြည်သူလူထုကလှူခမရတို့ကိုပြန်ပေးနော်ဒါကိုတည်ထားပြပါမင်းအောင်လိုင်းအချိုးတွေတော့မလုံးကြပါနဲ့လို့မြစ်တာရက်ခံပြစေမင်းအောင်လိုင်းနဲ့အခုအချိန်ထိ mic twin နဲ့နေတဲ့စကားစစ်တီအချိုးဟာသူတို့စားနေတဲ့ဓမင်းဟာပြည်သူလူထုကျွေးတာကိုပြည်သူလူထုစင်ပေးထားတဲ့ uniform ဝတ်နေတာကိုပြည်သူလူထုစောက်ဖေးထားတဲ့အိမ်မှာနေတာကိုကျေးဇူးမသိပဲပြည်သူကိုပြန်ကြိုက်တာကြောင့်ဒီကနေ့ဆိုရင်ပြည်သူလူထုရဲ့မုန်တီးမှု၊နာကျင်မှုကြောင့်အထီးကျန်စွာနဲ့ရှုံးနိမ့်မှုကိုရင်ဆိုင်နေရတယ်ဆိုတာသတိချက်စေချင်ပါတယ်။ကဲနော်ဒီလောက်ထိအင်အားတောင့်တနေတဲ့တပ်မတော်မှပြည်သူတွေရဲ့အမုန်းကြောင့်ဒီလောက်ထိပျက်စီးနေတာနော်ဒီလိုမျိုးပြဿနာတွေကတကယ်တော့ပြည်သူတွေအမုန်းကိုမခံယူသင့်ပါဘူးเนาะခုချိန်မှာတကယ်လို့ဉာဏ်ပညာရှိစွာပြီးဖြည့်ရှင်းရမယ့်အခြေအနေပေါ့เนาะဘာဖြစ်လို့တို့အဲ့လိုမျိုးဒီလောက်ထိဉာဏ်ပညာမရှိရလဲပေါ့เนาะဒါတကယ်လို့ဟိုလောက်ရမယ်ဆိုရင်တော့မှဒါတွေကမလုတ်သင့်သေးတဲ့အခြေအနေเนาะအဲ့တော့ဒီလမ်းကိုမဖောက်ရင်မရဘူးလားမဖြစ်မနေဖောက်မှာရမှာလားဒီလမ်းကိုဖောက်လိုက်ရင်မင်းအောင်လိုင်းကိုလုံးဝနိုင်သွားမလားဒီလမ်းကိုဖောက်လိုက်ရင်ဘာဖြစ်သွားနိုင်လဲဒီလမ်းကိုဖောက်လိုက်ရင်ဘလို့တိုးတက်မယ်ဘလို့စုပ်ယုပ်ဒါတွေကိုပြည်သူလူထုနဲ့အခြေအနေဖြည့်ရှင်ညှိနှိုင်းဆွေးနွေးဆောင်ရွက်ရမယ်အစားတက်တောင်ဘုံဘူးနဲ့ချီပြီးငါတို့မှာတနက်ရှိတယ်ငါတို့မှာလူငယ်အားရှိတယ်ငါတို့နောက်မှာ NUG ရှိတယ်ဆိုတဲ့အချိုးမှုနဲ့မလုံးကြစေချင်ပါဘူးဒီမှာထပ်ပြီးတော့ပြောချင်တာတော့ဘာလဲဆိုတော့ဟာဟိုတစ်ခေါက်ကတော့ဆရာဘွေးနေမျိုးစီပြောတယ်ပေါ့နော်ပြည်သူနှလုံးမသိမ့်တွင်းလင်ဓာသားလဲဓာသားလဲကွေလန်လဲကျွေဆိုတော့တကယ်မှန်မှာပေါ့နော်ပြည်သူနှလုံးသားကမသိမ့်ပဲပြင်းလို့တို့များအားလုံးကတော့ခင်ဗျားတို့တက်နက်ပြောင်းနေလဲကွေးညွတ်တော့မသိကြပါဘူးအဲ့တော့ပြည်သူလူထုဟာသူတို့အကျိုးစီးပွားတွေသူတို့တသက်ပတ်လုံးစိုက်ပျိုးလုပ်ကင်နေတဲ့ဟာတွေအပေါ်မှာအစွဲလမ်းရှိတယ်ဗျ။ဟုတ်တယ်။တခါတလေကြာရင်ရွရွဖွံ့ဖြိုးရေးအတွက်ဒီနိုင်ငံကြီးဒီလမ်းကြီးကောင်းသွားအောင်လုပ်မယ်ဆိုရင်တော့မဖယ်ပေးတဲ့လူတွေရှိတယ်။ဘာလို့သူတို့မှာအစွဲရှိတယ်သူတို့မှာဒါလေးပဲရှိတာ။အဲ့တော့တခါတလေကြာရင်ပြည်သူလူထုမှားယွင်းတာတွေလည်းရှိနိုင်တယ်ပြည်သူလူထုဟာသူတို့ရဲ့အစွဲလမ်းတွေသူတို့ရဲ့အိုးအိမ်တိုက်တာလယ်မြေတွေကိုထိခိုက်မှာစိုးရင်စေးကြောက်လာမယ့်အနာဂတ်အကျိုးစီးပွားတွေအပေါ်မှာမတွက်ဆနိုင်ပဲကံကွက်တာရှိနိုင်တယ်နော်သို့မဟုတ်ဓာကြီးဖောက်လို့ဘာမှအသုံးမဝင်ပါဘူးလို့ယူဆပြီးတော့ကံကွက်တာလည်းရှိနိုင်မိတော့ပင်စိုးသေးကမှုပြည်သူလူထုကကံကွက်မှုတွေလှုပ်လာပြီးပြည်သူလူထုကအတင်းအကျပ်ထုတ်ဖို့လက်မခံဘူးလို့ညှင်းဆန်လာပြီးဆိုရင်တော့ခင်ဗျားတို့တနက်ကင်ချိန်ချောက်ရမယ်အစင်မဟုတ်ပါဘူးပြည်သူလူထုတန်တောင်းပန်တိုးရှိုးရမယ်ဖြည့်ရှင်းညှိနှိုင်းဆောင်ရွက်ရမယ်တော်လိုင်းနိုင်ငံရေးသမားဆိုတာလူလူနဲ့တွေ့လာရင်ကိုရဲဘော်ရဲဘက်တွေနဲ့တွေ့ဆုံရင်ခြေတုပ်ပစိုးမွေဆွဲကြိုးကဲ့သို့ဆက်ဆံရမယ်။ပါရံလူနဲ့ဆိုရင်တော့နေလို့မိလို့ဆက်ဆံ။ဒါမှမဟုတ်ပဲဖတ်စစ်တက်ကဲ့သို့မင်းအောင်လိုင်းကဲ့သို့ပဲငါတို့ပြောတာလို့ငါတို့ခိုင်းတာလို့ငါတို့ပေးတာလို့ငါတို့ကြွေးတာစားဒီအချိုးမျိုးနဲ့ဆိုရင်ဒုတိယအာဏာရှင်ထပ်မံပေါ်ပေါက်လာပြီးတကလားဒီတော်လိုင်းဆင်နွှဲနေရတာအတိတ်ပဲမဲ့သွားနိုင်ကြပါလိမ့်မယ်ပြည်သူလူထုရဲ့စိတ်ထဲမှာဤကဲ့သို့ထင်မြင်သွားရင်ခင်ဗျားတို့ထီးကြိုက်တမျိုးနေတဲ့ထီးကြိုက်မှာမဟုတ်ဘူးဗျတော်လည်းရင်တစ်စုံလုံးရဲ့တိုးတက်မှုတော်လည်းရင်တစ်စုံလုံးအပေါ်မှာပြည်သူလူထုရဲ့ယုံကြည်မှုတွေကြာဆင်းလာခဲ့ရင်တိုင်းပြည်လွတ်မြောက်ရေးအတွက်အင်မတန်စိုးရိမ်စရာကောင်းလာပါတယ်ဖြစ်စဉ်တွေဟာတစ်ခုနဲ့တစ်ခုဆက်ဆက်နေတာဖြစ်ပါတယ်
တ်ထိကြိုက်မှာဖြစ်တာပဲတော်လိုင်းရင်းနဲ့မဆိုင်ဘူးရန်ကုန်နဲ့မဆိုင်ဘူးထိကြိုက်မှာဖြစ်တာပဲမန္တလေးနဲ့မဆိုင်ဘူးထိကြိုက်မှာဖြစ်တာပဲဘယံနဲ့မဆိုင်ဘူးမဟုတ်ဘူးတော်လိုင်းရင်းနိုင်ငံရေးဖြစ်စဉ်ဆိုတာတစ်ခုနဲ့တစ်ခုဆက်ဆက်ပြီးပါတယ်အဲ့တော့ထိကြိုက်ပကဖကိုပလဖကိုပအဖကိုပြည်သူလူထုကဆန္ဒပြတယ်တော်လိုင်းကာလာဒီမှာဆန္ဒပြနေကြရတယ်နော်ဒါပါတော့ဒီတစ်ချက်အဲ့တော့အိုက်ပါကပါပါလာပါပါဖဘလူခန့်တာလေအန်ယူဂျီကခန့်တာအဲ့တော့ဆိုရင်ဒီပါကပါပါလာပါပါဖတွေအန်ယူဂျီကမထိန်ဘူးလားပြည်သူလူထုအောင်ဆန္ဒပြနေပြီဒီရွာလူထုကသူတို့ကိုကြွေးရတာမဟုတ်ဘူးလားဒီပြည်သူလူထုကိုသူတို့အကာအကွယ်ဆောင်ရှောက်အောင်မဟုတ်ဘူးလားဒီဆန္ဒပြတာကိုဘာလို့အချမ်းဖတ်ဖြိုခွင်းတာလဲဒီလိုမေးခွန်းတွေအများကြီးနဲ့တော်လိုင်းကြီးတစုံလုံးပေါ်မှာထိကပ်လာနိုင်စရာရှိတယ်ဆိုတာလူကြီးမင်းတို့စင်ကျင်တုံတရားကောင်းကောင်းနဲ့သုံးသပ်ကြလို့လိုပါတယ်မျက်တောင်တစုံမကြည့်ပါတော်လိုင်းနိုင်ငံကြီးဖြစ်စဉ်တွေဟာတစ်ခုနဲ့တစ်ခုဟာဆက်ဆက်နေတယ်ဆိုတာသိပြောင်သိရပြီဒီတစ်ပြက်ပြောရင်ဏိကုံးချုပ်အနေနဲ့စစ်ကောင်စီရဲ့တောက်တိုင်မီဒီယာလို့ခေါ်တဲ့ကြော်စိုးကဝါကိုဘုံကျဲဖို့တိုက်တွန်းလိုက်ပါတယ်အဲ့တော့မင်းအွန်လိုင်းဆိုတဲ့အကြံဖတ်ကောင်းရဲ့မလားဝါကိုဘုံကျဲရဲ့လားမကျဲရဲ့လားကျွန်တော်တို့စောင့်ကြည့်ရမှာဖြစ်ပါတယ်ကျော်စိုးဟာဒီနေ့ဆိုရင်ဝဟာဒီမြောက်ပိုင်းညီတော်သုံးဘွဲ့အနောက်မှာပါနေတယ်ဝပီနယ်ရဲ့ဌာနချုပ်ကိုဘုံကျဲပါဆိုတဲ့တည်င်းစာမျက်နှာစာရေးသားခဲ့ပါတယ်အဲ့တော့မင်းအောင်လိုင်ကကျော်စိုးပြောသလိုဝကိုဘုံကျဲရဲသလားသူတော်စံပြုတ်သွားတခွန်းတိုက်နေရတဲ့ကောင်ဟမ်မင်းအောင်လိုင်ဒီနေရာကနေလေးကုန်းတော့တွေ့ချင်းတယ်ဆိုခင်ဗျာကျဲလိုက်ပါဝဟူဝဟူရေးဆိုင်ဖို့မင်းအောင်လိုင်မှာတတ်သိရှိတယ်ဆိုရင်ဒီနေရာကနေမင်းအောင်လိုင်းကိုတတိရှင်လှုပ်လိုက်ပါလို့ပြောရင်အဲဂျာဖြတ်ထပ်ပြီးပြောမစပြီးခဲ့တဲ့တစ်ခါလဲပါနော်ကျုံမင်းကဘယ်လိုပြောလဲဆိုတော့ဒီဝပီနေပေါ့နော်ဘာမှမလုပ်နဲ့တဲ့လင်းရင်နဲ့အပေါ်ကနေပြန်ပြီးတော့တက်စီလောင်းပြီးတော့ပေါ့တပြုံလုံးတက်စီလောင်းပြီးတော့မီးရှို့လိုက်ပါပေါ့နော်တကယ်စီးရေးချန်ပြီးပေါ့နော်တကယ်ကောင်းတဲ့ချန်ပြီးတယ်ကောင်းပါနော်သူတို့အလိုချန်ပြီးတာဘာမှမပြုတ်တာပေါ့ကျွန်တော်တို့ဒီအချိန်မှာလူတို့ကအခက်ခဲပင်ပန်းဆင်းရဲနေတဲ့အတွက်မာရီနဲ့တုံးသက်ချက်တွေမာရီနဲ့ဆန္ဒအာဒီတာတွေလည်းဖြစ်နိုင်ပါတယ်ပါတော့မှားတာလည်းဖြစ်နိုင်ပါတယ်ဒါပေမဲ့မိသူတွေပဲမှားမှားရင်နဲ့ငားလို့တော်လန်ရင်းနဲ့ဒူးဒူးနဲ့တဒါတဲ့ဖြစ်မှဒီတော်လန်ရင်းနိုင်မယ်ဆိုတဲ့အတိအကျင်ပတ်ထဲမှာခင်ဗျားတို့ထဲတာမှသာလင်းကျွန်တော်တို့အောင်ဝဲဖို့ရလိမ့်မယ်ဟောဆောင်ကောင်းနေလို့တော့လူလူမယုံကြည်တဲ့လူလူမထောက်ခံတဲ့ဘဲကောင်ကမဘဲအဖွဲ့စည်းမှဒီတိုင်းပြည်ထဲမှာကြာကြာရှင်တန်ရက်တည်နိုင်ခွင့်မရှိဘူးဒါတမိုင်းတလျှောက်တတ်ပြီးပြခဲ့ပြီဖြစ်တယ်အာနာတိုင်းမှာလူလူကစန့်ကျင်တယ်ပုံကန်နေတော်လန်နေနီးနာဘုန်းဆောင်နေမတက်တိုင်အာမန်လျှော့တယ်60နှစ်အာနာတိုင်းနေစန့်ကျင်ပုံကန်နေ88အရေးခင်းထားဖြစ်တယ်လူတွေတေကျေပျက်စီးလို့မတက်တာလို့ငင်ခံပြီး90ရွေးပေါက်ပွဲမှာစစ်ကောင်စစ်တပ်ကိုစောက်ကန်ထုတ်ပြီးမြောင်းနေပို့လိုက်တဲ့ NLD ကတောင်ပြိုကမ်းပြိုနိုင်တယ်လူလူကအဲ့လိုပုံစံပေးတယ်နောက်တကထပ်ပြီးတော့မနိုင်လို့တော့တန်ခိုင်းတာနော်2008ဖွဲ့စည်းပုံအခြေခံဥပဒေလူလူတုံးဝတိမှမပြုတ်ခဲ့တိမ့်စိန်ရွေးကောက်ပွဲ NLD မပါတော့ခမောက်အယောင်ဆောင်နဲ့တိမ့်ညွတ်အစွဲလန်းနဲ့ခမောက်ကိုနိုင်ပြီးခဲ့သေးတယ်အမတ်ဖြစ်သေးတယ်ထပ်ပြီးတော့2010 recall ပွဲ2014 2015 recall ပွဲ2020 recall ပွဲဒီမှာလူလူဟာစစ်တပ်ကိုမြောင်းနေကိုအချိန်ချင်းကန်ချတာပေါ့လူလူဟာစစ်တပ်ကိုဘလောက်မုန်းနေလေးဆိုတာခင်ဗျားတို့သိအဲ့စစ်တပ်တောက်ချင်းနေမလုံးချဘူးရေးကြည့်နော်လူလူဟာ NLD လူလူခေါင်းဆောင်ဒီမိုကရေစီအင်အားစုပေါ်မှာနှစ်ပေါင်းရှာနေကြီးဒီဇိုင်းမမတ်မျိုးဆက်တိုင်းထောက်ခံကြားခံရုံးခံဝင်းရံပေးခဲ့ဆိုတဲ့အတိလေးတစ်ခုရှိရင်အဲ့ဒီလူလူဆိုတဲ့ပြည်သူလူလူတည့်ရလုံးကိုခင်ဗျားတို့ဥတင်ပြီးတော်လိုင်းရပြည်သူသားအမိပြည်သူသားအဖပြည်သူမေတ္တာနဲ့ပြည်သူသစ္စာတရားနဲ့ပြည်သူနှွေးထွေးမှုနဲ့ပြည်သူရဲ့ဝင်းရံဆောင်ရှောက်မှုနဲ့တာအောင်လံတော်ထူနိုင်မယ်ဆိုတာကျွန်တော်ရဲရဲကြီးဒီနေရာကပြောလိုက်ပါတယ်ဒီနေ့တော့ဒီလောက်ပါ
ဟုတ်ကဲ့ဒါလေးကတော့ဆရာလေးမြင့်ကျော်ရဲ့ video file လေးဖြစ်ပါတယ်เนาะအဲ့တော့ဒီထီချိုင်ရဲ့ကိစ္စလည်းတော်တော်လေးကိုကြည်ပြန့်ကြည်ပြန့်နေဖြစ်ပါတယ်เนาะကျွန်တော်ဆန္ဒပြတဲ့အစီအစဉ်ဖြစ်လာတာတော့ဒါလည်းကြည့်လို့မကောင်းဘူးเนาะအဲ့တော့ဒီမှာသူတို့ဝင်မှာထောက်ပြပြီးမှာအတန်ထွက်ပြတာလည်းရမ်းပဲကောင်းပါတယ်เนาะအဲ့တော့အားလုံးပဲသိရတိုင်းပဲပီတူရဲ့အားမပါဘူးဆိုတော့တော်လိုင်းရမနိုင်ပါဘူးเนาะနိုင်ဖို့မလွယ်ပါဘူးအဲ့တော့ပီတူရဲ့အားကုန်ပီတူကိုလေးစားဖို့လိုပါเนาะအဲ့တော့ပီတူကိုအုပ်ထိပ်ထားပြီးတော့ဒီဥစားမှားတာမှန်တာပီတူမှားတာမှန်တာထက်ဆိုင်ရင်ဒါမျိုးတွေကတကယ်ပညာပညာရှိစွာပြီးပါเนาะဥဆောင်တဲ့လူတွေကညီညီသသားနဲ့ gain တွေဖြည့်ရှင်းဖို့လိုပါတယ်เนาะအဲ့တော့ဒီကိစ္စတွေလည်းအမြန်ဆုံးပြီးမြောက်ပြီးတော့ဒီပီတူနဲ့ဒီပတ်သုံးလုံးကြားထဲမှာလည်းကြေလည်မှုတွေရရှိပြီးတော့ပြန်အမြန်ဆုံးအဆင်ပြေပါစေလို့ဒီကနေ့ဆုတောင်းပေးနေတယ်เนาะဗီဒီယိုလည်းဒီလောက်ပါပဲစာဆုံးကြည့်ပြီးတော့အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ